အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယူယူချန်နယ်ကပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ဒေဝယူယူချန်နယ်အားဆိုရင်ဗီဒင်းရီတွေအများနဲ့လော့ဂီပညာရများကိုတင်ပေးနေတဲ့ နိုင်ပေးထားဖို့တောင်းဆိုအပ်ပါတယ်မိတ်ဆွေများအတွက်အကောင်းဆုံးဖြစ်အောင်တင်ဆက်ပေးနေပါတယ်ကျေးဇူးတင်ပါတယ်ခင်ဗျနှစ်သက်ရဲ့နှစ်လာနှစ်ထောင်နှစ်နှစ်တနင်္ဂနွေနေ့တိတပတ်တာကာလထဲမှာတွေ့ကြုံရမယ်ခုနှစ်သားသမီးတွေရဲ့ကံကြမ္မာကိုစတင်ဟောကြားပေးမှာဖြစ်ပါတယ်အခုဥစွာအနေနဲ့တနင်္ဂနွေသားသမီးတွေရဲ့ကံကြမ္မာကိုစတင်ပြီးတော့ဟောကြားပေးမှာဖြစ်ပါတယ် တနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်လာကာလထဲမှာကြီးဆိုးနေတဲ့အာယုံနမိတ်ကပြကဂျတ်မန်လို့ခေါ်တဲ့နမိတ်ကပြကြီးဆိုးနေပါတယ်ဂျတ်မန်လို့ခေါ်တဲ့နမိတ်ကပြကြီးဆိုးနေတာဖြစ်တဲ့အတွက်တနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်လာကာလထဲမှာကိုဆုံးရှုံးမိထင်တဲ့အရာတွေပြန်ရတာမျိုးကိုယ့်ရဲ့အရင်ကအကြံစီအဟောင်းတွေကိုပြန်လဲအသက်သွင်းလိုက်တာနဲ့အဲ့ဒီအကြံစီကြောင့်အကျိုး
စတွေမှန်သမျှကမိမိအနေနဲ့အကျိုးအမြတ်ရရှိစေမယ်ကာလဖြစ်ပါတယ်ဒီလိုပါတာကာလတွေမှာအဓိကကကိုယ်အနေနဲ့ကံဆိုးခြင်းနဲ့ကံကောင်းခြင်းနဲ့ဆိုရင်ကံကောင်းခြင်းတွေများပြားနေတဲ့ကာလဖြစ်ပါတယ်ရာဂိုင်းနှုန်းအဖြစ်80ရာဂိုင်းနှုန်းလောက်ထိကံကောင်းစေတဲ့ကာလဖြစ်ပါတယ်တခုရှိတာကတဲတော့ကနေပြီးတော့အဓိကလမ်းညွှန်ထားတဲ့ဟာကတနင်္ဂနွေသားသမီးတွေအနေနဲ့ကိုယ်အနေနဲ့လှုပ်ဆောင်လိုက်တဲ့အရာတွေဟာပုံမှန်မှန်မှန်လေးလှုပ်ဆောင်တာမျိုးမဟုတ်ပဲနဲ့မဖြစ်နိုင်တော့တဲ့အရာမရနိုင်တော့ပါဘူးလို့အရင်ကတည်းကလည်းကိုလည်းတည်တယ်လက်ရှိအနေထားမှာလည်းမဖြစ်မြောက်တဲ့အရာအဲ့ဒီအရာအပေါ်မှာပဲစိတ်နှစ်ပြီးဆက်လုပ်တာမျိုးတွေကိုတော့လုံးဝရှောင်ကြဉ်ဖို့လိုပါတယ်မိမိအနေနဲ့ဒီအရာကိုကိုအနေနဲ့လက်ရှိလှုပ်မြဲလှုပ်ဆဲမှာအဆင်မပြေဘူးဆိုရင်အဲ့ဒီအရာမဟုတ်တဲ့တခြားအလုပ်တစ်ခုကိုတခြားအရာတစ်ခုကိုချက်ချင်းကူပြောင်းဖို့လိုပါတယ်အဲ့လိုကူပြောင်းလိုက်တာနဲ့နောက်ဆက်တွဲအနေနဲ့အခွင့်အရေးကောင်းအခွင့်အလမ်းကောင်းတွေကမိမိစီကိုရောက်လာစေမှာဖြစ်ပါတယ်ပြီးတော့တနင်္ဂနွေသားသမီးဝန်ထမ်းတွေအကြံစီတစ်ကိုဖော်ဆောင်ခြင်းနဲ့sorry တနင်္ဂနွေသားသမီးဝန်ထမ်းတွေအခြေခံလူရန်သားတွေလက်လွတ်လက်စားတနင်္ဂနွေသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာကိုယ့်ရဲ့လုပ်ငန်းခွင်ထဲမှာအရင်ကအထက်လူကြီးနဲ့ကိုယ်နဲ့ကြားမှာသူ့ရဲ့စေခိုင်းထားတဲ့အရာကိုကအဲ့ဒီအလုပ်ကိုမပြီးပြတ်ထားဘူးအဲ့လိုမပြီးပြတ်ထားတဲ့ဟာကိုအထက်လူကြီးတွေနဲ့ညှိုးထားတယ်အဲ့ဒီညှိုးထားတဲ့ကိစ္စတွေလည်းဒီတစ်ပတ်တာကာလထဲမှာစိတ်ပြေပြောက်စေမယ့်ကာလဖြစ်ပါတယ်အထက်လူကြီးကကိုယ့်ဘဝကိုအမြင်တွေကြည်လင်ပြီးတော့ဒီတစ်ပတ်မှာကိုယ်လှုပ်ဆောင်သမျှအရာရာအတိုင်းကိုသူ့အနေနဲ့စိတ်တိုင်းကြပြီးကျင့်တတ်နေမယ့်ကာလဖြစ်ပါတယ်အဲ့တော့လုပ်ငန်းကွင်းထဲမှာမိမိအနေနဲ့ကိုယ်လှုပ်ဆောင်သမျှအရာရာဟာအဆင်ပြေချုံးမွေ့နေမယ့်ကာလဖြစ်ပါတယ်တခုရှိတာကငွေကြေးကန်နဲ့ပတ်သက်ရင်တော့ကျွေးမီတင်တတ်တဲ့ကာလဖြစ်ပါတယ်အကျွေးတွေပါတင်တတ်တယ်အဲ့တော့တနင်္ဂနွေသားသမီးတွေအနေနဲ့လိုလာတဲ့ပို့ပြီးတော့ငွေကုန်ကြေးရများစေမယ့်အရာတွေကိုရှောင်ကျင်ဖို့တော့လိုပါတယ်ပြီးတော့တနင်္ဂနွေသားသမီးအကြံစီအစ်စ်ကိုဖော်ဆောင်ခြင်းနဲ့တူတယ်ရင်းနှီးမြှုပ်နှံခြင်းနဲ့တနင်္ဂနွေသားသမီးတွေအနေနဲ့လုပ်ငန်းအစ်စ်နေပဲအစ်စ်ကိုလှုပ်တာတဲ့ဆိုင်ရင်အရင်ကကိုလှုပ်ဖူးတဲ့အဟောင်းနေပဲအဟောင်းလုပ်ငန်းအဟောင်းတွေကိုပြန်လည်ပြီးတော့အသက်သွင်းတာကမိမိအနေနဲ့အကျိုးမြတ်ကျိန်းတွေရရှိစေမယ့်ကာလဖြစ်ပါတယ်ကျမရဲ့အနေနဲ့ကတော့တနင်္ဂနွေသားသမီးတွေအနေနဲ့ခါအောက်ပိုင်းဝေဒနာခံစားရတတ်ပါတယ်အဓိကကစီးအိမ်နဲ့ပတ်သက်တဲ့ဝေဒနာမျိုးတွေခံစားရတတ်တဲ့ကာလဖြစ်ပါတယ်ပြီးတော့ခြေထောက်ထုံကျင်တာမျိုးတွေခြေထောက်နဲ့ပတ်သက်ပြီးတော့မှအကျောအားနေတာမျိုးတွေအဲ့ဒီလိုဝေဒနာမျိုးတွေကိုဂရုပြုဖို့လိုတဲ့ကာလဖြစ်ပါတယ်တနင်္ဂနွေသားသမီးငယ်ရွယ်သူတွေအနေနဲ့ကတော့ဒီဘက်တာကာလအထိုင်မှာအခြေရင်းနဲ့ပတ်သက်ပြီးတော့ကိုယ်မမျော်လင့်ထားဘဲနဲ့ကိုချစ်သူရဲ့ကိုဘော်ကိုလမ်းခွဲစကားပြောတာမျိုးတွေပြီးတော့တယောက်နဲ့တယောက်ကြားမှာလုံးဝကိုတွေးအေးသွားတာတွေအဲ့ဒီလိုကိစ္စမျိုးတွေဖြစ်ပေါ်တတ်ပါတယ်အကြောင်းအရာမမေရရဘာဆိုပြီးတော့မရှိဘဲနဲ့မိမိချစ်သူနဲ့မိမိကြားမှာလုံးဝကိုလမ်းခွဲသွားတဲ့အဆင့်ထိဖြစ်သွားတတ်တဲ့ကာလဖြစ်လို့အရာရာကိုတယောက်နဲ့တယောက်ဆက်ဆံရေးပိုင်းမှာသတိပြုဖို့လိုတဲ့ကာလလည်းဖြစ်ပါတယ်အိမ်အောင်တဲ့တနင်္ဂနွေသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာအိမ်အောင်ရေးကံကောင်းမှုတွေရရှိမယ်ကာလဖြစ်ပါတယ်အရင်အဆင်မပြေတဲ့သူတွေဆိုရင်လည်းဒီတစ်ပတ်တာကာလမှာအဆင်ပြေပါလိမ့်မယ်ထီထိုးမယ်ဆိုရင်တော့တနင်္ဂနွေသားသမီးတွေအနေနဲ့တုံညာနဲ့နှစ်ကိုပေါအောင်ထိုးပေးပါရေတရာအနေနဲ့ကတော့လမ်းပေါ်မှာရှိတဲ့ခွေးကိုအစာကျွေးပြီးတော့ကိုယ့်ရဲ့လူရင်းဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားရရှိစေမှာဖြစ်ပါတယ်ဗျာ
Aku tak mami hoja be maga, tenela tadmi dia tu apa sebab? Tenela tadmi dia ni diberi kalah he ma, ciso ni le ayo nama ikat jaga, sano koran nama ikat jaga ciso ni bare. Sano koran nama ikat jaga ciso ni apa sebab tu? Tenela tadmi dia ni diberi kalah he ma, pelajaran ziarah ni dihiga pihatan tujuh orang kalah sebab tu? Diberi kalah ha, mimi ni ni pelajaran ziarah ha, alam si ma, pihna ni biro. Pelajaran ziarah ini bukan mimi sih mah, lama banking ha dalam beliau tansi bi sengsara ni dek kala lu pelu ya barai. Tiba dek kala ha pelajaran ziarah ini adi kapi ada yang mek kala tu khusi laga. Adi pelajaran ziarah ini mian ni dek tu mimi pesisian mek kisari lusa mek ziarah mah nenek or lehen dek damu ni dek pabau dek kala apa barai. Tapi mek lama go yeji dek kisari muram hubau. Adi lehen dek kisari kulama mek ziarah ga neng dek kisari ni nebe si ni dek. Kone ni pima lusa ini lek ziarah ni thamu ba. Adi kagaro Tenaga dalam media ini, nanti tiba dah kalah ha, kangkung ni kalah pilih, pelajaran dia ni netto jua memang kalah pilih. Biar tenaga dalam ini winan ni, cikgu ni orang dari, lelul le sah tenaga dalam media ni ni, muzikkan kongsi memang kalah pilih, muzikkan kongsi, tiba dah kalah he ma, mimi ni ni memilih thawen ni, muzik muri, jasi jadi kalah le pilih. Biwaro, siwina sahnya ni agan ni, muzik muri le jadi jadi kalah, kau yang longan kau ni masuk ye. Lepas kain pasiga ni video, mujiz kunjir jadat eh. Mimi mang mujiz kagai si ni soye, mujiz kunjir jadat dulu. Mujiz kagai si ramu mahu pemain pelatihan lepas kain ni le. Tengah dalam ni, wenan ni cikgu ni lalu sah temari soye. Tiba dah kalat eh ma. Atel lujia ni video, koko pausu sanam jo mujiz muri, peram muri jadat eh kalat eh cipar eh. Biar tengah dalam ni ni ni, pinya ini pada bi tiba dah kalat eh ma. Lepas kain soye no, pinya atiku nebe atiku. Lokain tenai kala tenai anti device soalnya tayau tenai kala cipar eh tenai atau mi jenis mana jenis tu dia jangan si teko posong jenis tenai lah atau mi dia ni ni kalau tiba tak kala he ma ko lokain jenis jangan si te jenis mana mu teko mianzong posong tenai kala le cipar eh posong tu mian kisari ha amian mu syarji tenai kala cipar eh cama ye ni ni kalau tenai atau mi dia ni ni ajuh ni pada le wujud nari kansar cipar eh Jua naramyo, jorian ni kai damyo, adilumyo, jone patah deh hamyo ni, kanzar deh kalap cebar. Ngaya tu tenila dalam ini ni ni kalau aci ye kila ma, tiba dah kalah ha, sepen ban senyan ni deh kalap cebar. Tiba dah kalah ma, cecen ni dah ni patah biro, ngaya tu ni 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 se monca damyo, cecen dia bawa mayong jiro damyo, adilumyo kanzar media deh kalap cebar. Ado kocchi tu ni kone cama. Tiada dia, payu mian nalar musisi ni, pihatan mulu dek kalap sebar. Enau deh tenila tadmi deh nenek garo. Enau ye ma, ko mian mana deh jasih ko, lomwa ko, si manja panengah, tiba tadane polu mek kalap sebar. Taku si laga, adi si manja paneng si ko jauh ko, luaran guna jauh mek kalap mula mahu. Enau deh tenila tadmi deh nenek, ko ya si manja ka pasurale tiba tadap podo mio, adi. Si manja si jauh le, atau jauh abu lori kalap cebar le. Di depan kalap le, mah, ini nampak tenen ada milih ni ni, ini nampak mah kangkung la kangsul la tu ni, ngaze cebar le. Kangkung ni ngaze ka, soal biar le, kuih si manja mian linjer dia, tiba tiba pung pung mac kalap cede. Kangsul le ngaze ya kan orang jalo, lori tu gua ramu mahu bene, atau jauh abu mah, syasi le me. Tukur si laga, jadi ya le me, aro tau ame, ame tau bene, lecual le me so ino, adi haga ya mah mahu bau, no. Tiada macam itu. Tapi nak dalam media ni ni, kau ni tanya aku bau, tahu tak? Jadi ya ni ni kalau kau yang impian mah, ni siapa kena buang aku? Bau yang mau pilih, ni siapa kena buang aku? Pihak aku luaran bila kau yang lu insanari aku, lili ni ni tangsu pilih apa? Tangsu yang kau siu, kau dah kandia itu, jadi mana cepat aja. Agak sama mihaja bimaga, ingat dalam media itu cepat. Ingat dalam media ni ni, tiada kalau ada macam ciso ni le, ayam nama ikhaja. Hamalu korang nama ikhaja ciso ni barai. Hamalu korang nama ikhaja ciso ni lah cedah dua. Ingat dalam ini ni ni tiba dah kalama. Kau ni ni, kau ga jayu jenah sah pesa cini mianir amyo. Tiba dah kalah ha, mimi ni ni, bahagu bel lusang jayu bu seni lusang mesuhi beramam amian amyo piola. Ayo terokan ni dika lanyun hara ga tiba dah kalah ha, ingat dalam ini ni kau lusang pihatane kisari time ha, jayu bu dah sah. Besar cinc nalong dana tiada mah, alah tuin kangkung mungkin dia ya melu jual habar eh, mimi ni ni, ya ya u, kuen lu nale tika miro tiada mu lubar eh, di depan kalah eh mah, ingat dalmi buenan ni, cikan luan dari lelul lepas ingat dalmi ni ni, ku lu kang songan ni lelungan buenan mah,
ကိုကနင်းနာခမီလောက်ကြိုင်လိုက်မယ်ဆိုရင်ဒီတစ်ပတ်ကာလကိုပေးဆက်လိုက်တဲ့ ရင်းကြီးက နောက်တစ်ချိန်မှာကြီးမားတဲ့အကျိုးမြတ်ကောင်းရလာမယ်ကာလဖြစ်ပါတယ်အဲ့တော့အင်္ဂါသားသမီးတွေကိုအကြံဉာဏ်ပေးချင်တာကကိုယ့်ရဲ့လုပ်ငန်းခွင်ကိုလုပ်ကိုင်ဆောင်ရွက်နေတဲ့နယ်ပယ်မှာဘယ်လောက်ကြီးပဲအတိုက်အခိုက်တွေပေါ်နေပါစေကိုကိုမလို့စိတ်ထားနဲ့တိုက်ခိုက်နေပါစေမိမိအနေနဲ့ တည်တည်ချာချာကြည်ကြည်နက်နက်နဲ့ငါပေးဆက်ရမယ်ကာလဆိုတာကိုတည်တည်ချာချာနားလည်ပြီးတော့ဖြတ်တန်းဖို့လိုတဲ့ကာလလည်းဖြစ်ပါတယ်။ငွေကြေးကန်တဲ့ပတ်သက်ရင်တော့ငွေကုန်ကြေးကြများမယ်။ဒါပေမဲ့ကိုကုန်လိုက်တဲ့ငွေကြေးနဲ့ပတ်သက်ပြီးတော့ဥပမာမိတ်ဆွေအတွက်ငွေကုန်လိုက်တယ်အဲ့ဒီမိတ်ဆွေကနေကိုကိုကျေးဇူးမတင်ဘူး။အဲ့ဒီလိုမျိုးတွေဖြစ်တတ်တဲ့ကာလဖြစ်ပါတယ်။ငွေတော့
ကျမ်းမာရေးအနေနဲ့ကတော့အင်္ဂါသမီးတွေအနေနဲ့ခလေးတငယ်တွေနဲ့ဆိုင်တဲ့ရှင်နှင်းမြုံနံမှုအသက်တွေပြုလုပ်တင်တယ်ခလေးတွေကစားကွင်းတွေပြီးတော့ခလေးတငယ်တွေစောတဲ့ပစ္စည်းတွေခလေးတငယ်အတုံးဆောင်တွေအိတ်တွေကစားစရာပစ္စည်းတွေအဲ့ဒီလိုမျိုးတွေကိုတော့ရှင်နှင်းမြုံနံတင်တဲ့ကာလဖြစ်ပါတယ်တခြားဟာတွေမျိုးဆိုရင်တော့မလုပ်နိုင်တင်သေးတဲ့ကာလလည်းဖြစ်ပါတယ် ကျမရဲ့အနေနဲ့ကတော့အင်္ဂါသမီးတွေအနေနဲ့ခေါင်းကိုက်တတ်တာမျိုးခေါင်းတွေတစ်ချိန်လုံးလေးနေတာမျိုးတွေဖြစ်ပေါ်တတ်တဲ့ကာလဖြစ်ပါတယ်ငယ်ရွယ်သူအင်္ဂါသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာအချက်ရေးမှာဒွိဟဖြစ်ပြီးတော့ဗျာများနေတတ်တဲ့ကာလဖြစ်တယ်ဒီတယောက်လားဆိုတော့လည်းမဟုတ်ဘူးဟိုတယောက်လားဆိုလည်းမဟုတ်ဘူးအဲ့ဒီနှစ်ခုကြားမှာမိမိရဲ့စိတ်တွေကဗျာများနေတ
ဖြစ်ပါတယ်အဲ့တော့ငရဲသူအင်္ဂါသားသမီးတွေအနေနဲ့အချစ်ရေးပိုင်မှာဒီတစ်ပတ်လာကာလာတွေမှာဒွိဟမြားနေတာဖြစ်တဲ့အတွက်အဲ့ဒီအရာအပေါ်မှာကိုကဆုံးဖြတ်တာမျိုးဒီဒွိဟအပေါ်မှာဆုံးဖြတ်လိုက်မယ်ဆိုရင်မိမိအနေနဲ့အမှားတွေကြီးပဲဆုံးဖြတ်ချက်တွေအဖြေတွေကထွက်လာတတ်တယ်အဲ့တော့ဒီတစ်ပတ်လာကာလာမှာဘာကုန်းမှမဆုံးဖြတ်ပါနဲ့ဒွိဟဖြစ်တဲ့ဆိုလဲအဲ့ဒွိဟ
ကျွန်တော်တို့ရဲ့အနေနဲ့ကတော့ဆိုတော့ထီထိုးမယ်ဆိုရင်တော့အင်္ဂါသမီးတွေအနေနဲ့နှစ်နဲ့ငါးကိုပေါင်းထိုးပေးပါရေရရအနေနဲ့ကတော့ကိုယ်အိမ်အနီးနားမှာရှိတဲ့ဘာသာရေးနဲ့ဆိုင်တဲ့နေရာရဲ့ဘုံကြောင့်ဆိုလဲဘုံကြောင့်အိမ်သာတိရရှင်ဆိုလဲတိရရှင်ကြောင်းရဲ့အိမ်သာဖះရမှာဆိုလဲဖះရမှာရှိတဲ့အိမ်သာအဲ့ဒီအိမ်သာတွေကိုတန်ရှင်ရေးပြုလုပ်ပေးတာမျိုးအိမ်သာရေးတွေပဲ
Buruk dalam media ini nanti daripada kalau ada macam ciso ni le, ayo namaik kerjaga, monsor le namaik kerja ciso ni barai. Monsor le namaik kerja ciso ni rapih dah tu, buruk dalam media ini daripada kalau ha, sepan lupan pihak dah dek kalau, biar lo, mimi ini nene sekarang yang gua monca biar, kau lakukan je nene jaga temio, kau degil lo ni ada temio, adi lo temio, lo suan ni dah dek kalau, sekarang yang gua kau lakukan awal malu apa nene. Tapi kau melakukan yang ada kau lakukan ni ada atau yang kau sepih masa yang mulai ni pertanyaan mereka lapis bare. Di depan kalau ada mata khusi laga bodoh dalam ini ni kau jiwa hari ya jiman hari ya. Adi panang kau ni ni tidak saja tidak soye. Adi panang kau tidak saja terima mata apa mimika uma. Wenam lagu kau bayang dengan terkugur pasam eh. Soin lah, adik kau bayang dong kan, kau jiwa thale dong kan, kau tidak cakap terus saya memang dapat pasang mah. Jamat tu jong arah, belu kakek mewu masuk, senyap mila pasang bu lorak kalalai cipar. Di luar kalalai mah, kau lakukan jenah ya kau sahden pasang jengah, anaga mah kau tu senyap semak kalalai cipar. Kalau di luar kalalai ha, ye jira kisar itu sahden cebu sene kalalu pelu ya bar. Kalau bodoh dalam ini nene, belu kakek belu tak kakek di mana nebe jongjo. Masa mana selalu lana, mimi lojine panango, jauh tuabo yeji de kalap cipar. Porodan mimi guna ni cegan guna dari lalu lasa porodan mimi de ane ne tiribada kalare mana, lunga guna mana, atel lojia pia bejeng kaya dade, atel lojia pia bejeng kaya jine adu, lopokai baga de kugo lunga go, nale mumu pinaing.
Aje ngaro kuwa tuwe elau di rempa teng kunyi ba liyane di kama lo lopo kain paka kogo piang bidor tele piang kunyi ramyo mashibu mati jojen piu re dwe mimi nene elau jango pe mandi ada de kala pebare. Bidor bodo dalmi jeni miona jene turi ajansi eteko posong jene turi ene na tirebara kala rema jeni miona mu ete ajansi ete de longwa longwa melo teng de kala pebare. Tirebara kala rema pinae e sesele neve piatama mimi lo mia lo se elau kuwa elau kain bidor piatama. จำมาเองเนี่ยนะครับพระพุทธเจ้ามีเรียนเนี่ยที่เรียกว่าการละเทมานาอุรามิโอนาไกรามิโอนาเนี่ยเป็นแต่เวทนามิโอเลยขันธ์อันใดกันละพิจารณาเมื่อเวทุพระพุทธเจ้ามีเรียนเนี่ยเฉยๆขี้แล้วมาโกนี่เนี่ยยังก็สงสัยอะไรเดี๋ยวในเดียวจะมางาโรดีเป็นนี่เนี่ยละท่าจำไหมเปล่าเนี่ยเนาะชูจำไหมอะไรลุงมิโอนาเกะปัญญาเนี่ยเปล่าสงสัยอะไรมิโอเลยพิจารณาเลยที่เรียกว่าการละเทมาไอ้นาเกะปัญญาเองโอเลยเปลี่ยนเปลี่ยนก็มาละ อะไรไอ้ตายแม่งอารมณ์เสียเฉยเองก็มาลาสูเลยอะไรอยู่ลูกนักขู่จามาดีฮาร์ดพิบีดอเดี๋ยวในเดียวจามาน่าเลยมือเลยเลวบีดอสกามยาลามิโอพิจารณาแต่ตามมือเลยปอบเอาแต่กาลาพิบาร์เลยไอ้น้องเดบุรุษตาดมีเรนเนี่ยก็รอที่เรียกว่าตากาลาเรามาเสียเวมาชีเนี่ยเดมีบาสเตรียมอยู่ตัวน้ำมันจันพิเดตัวเสียเวคีมือเลยตัวเดเดมีมือเลยไอ้น้องเย่เนี่ยก็รอปริบขารีแกมกองจีมือเลยตัวมีชีบ่าวสวัสดีเสียเวมาชีเลยเตรียมตัวจีเนี่ยนายเอตัวเด เซ็งไม่ก้องเสียทันทีด้วยตัวจะทำอยู่หรอปอบเอาแต่กาลาพิบาร์เลยที่ทุ่มเองส่วนนี้เราปอบเอาตัวมีเรื่องในเนี่ยตัวนี้เนี่ยเนี่ยกูเป่าทุบไปบ้างเสียเรียอันนี้เนี่ยก็รอกูยังเอ็นพี่มาแล้วพี่ตะควักกูพี่กูลูนามีเดียวกูยังลูอินสันนารีกูลิลินเนี่ยต้องสู้พิวไปบ้างถ้าส่วนกูสิโอ้กองทัพแกนี้ได้ชาชีเดมาพิบาร์เลยบ้างแล้วกูทำไมไม่เข้าใจเบจินาก้าชาดาเบตันมีเรื่องด้วยพิบาร์เลย จะทำไปตามมีเรียนเนี่ยที่เรียกว่าการอะไรมาจีโซนี่แหละอายุนั้นไม่เกี่ยวกับเชสแมนุคนนั้นไม่เกี่ยวกับจีโซนี่บาร์เลยเชสแมนุคนนั้นไม่เกี่ยวกับจีโซนี่ได้พิจารณาจะทำไปตามมีเรียนเนี่ยที่เรียกว่าการอะไรมาอัตยเนี่ยใส่เนี่ยปงยี่ดีมิมิซิโอยาวละแต่ตามอยู่อันนี้ดูอัตยเนี่ยใส่เนี่ยปงยี่ดียาวละเลยข้าใจเองการโซจีเนี่ยการงงจีเนี่ยส่วนอารมณ์การโซจีอ๋อการงงจีอ๋อฮะมีอะไรในเรื่องการรับใช้บาร์เลยที่เรียกว่าการอะไรมาการงงนั้นมหั
ဒီဘက်ကလာမှာကောင်းလိမ့်မယ်အတိတ်ကကိုယ်ကစိုးခဲ့တယ်ဆိုရင်ဒီဘက်ကလာဆိုးမဲ့ကလာအဲ့ဒီလိုပဲငွေကြေးပိုင်းအလုတ်ကင်ပိုင်းလူမှုရေးပိုင်းကျမကြီးအားလုံးအစအစအရာရာမှာကြာသာပြီးတာသမီတွေအနေနဲ့ဒီဘက်ကလာဟာအတိတ်နဲ့ဆိုင်တဲ့ပုံရိပ်တွေရဲ့ရိုက်ခိုက်ခြင်းမျိုးကိုခံရတတ်တဲ့ကလာဖြစ်ပါတယ်မိမိအနေနဲ့အတိတ်ကအာဂဇာတွေလောက်ခိုင်ခဲ့တယ်တည်တည်ချာချာကျမကြီ
Ayo lo mau, jengga, pihdro gua nih tengah deh tunjuk soalnya. Di depan kalah, jemai cuci ada deh. Ayo, cawe tadmi deh nih, adika ka, atenya sana pungji, adika kulo kere, kuni tengah deh pungsan miu. Di depan kalah mak kanza amek kalah cipar. Biro guna nih, cikan guna deh. Lalu lepas cawe tadmi deh, nih nih kalau di depan kalah deh mah. Kuih lengan guna mah, teluji ye. ကိုဘောကိုအရင်နဲ့မတူဘဲနဲ့ကောင်းမွန်တဲ့ဆက်ဆံရေးမျိုးတွေကိုခံရတတ်တယ်လုပ်ငန်းဝင်တွေဘက်ထဲမှာမိတ်ဆွေအစ်စ်တွေတိုးလာတတ်တယ်ပြီးတော့အရင်ကအဆက်သက်ပြန်နေတဲ့မိတ်ဆွေမျိုးတွေနဲ့လည်းပြန်ဆောင်ရတတ်တယ်ပြီးတော့အရင်ကကိုကင်တွေခဲ့မှုတဲ့လုပ်ငန်းကိုကအဲ့ဒီလုပ်ငန်းကိုသဘောတရားနဲ့နိုင်ငံနေနဲ့လည်းကိုကင်တွေနိုင်တယ်ဒါပေမဲ့အရင်ကကိုကိုမလုပ်ခိုင်းတော့
ကျမရဲ့အနေနဲ့ကတော့ဒီတစ်ပတ်တာကာလာထဲမှာကိုဖော်ဆောင်ခြင်းနဲ့ရင်းနှီးမြှုပ်နှံမှုအတိတ်အကျန့်စီအတိတ်တွေဟာရှယ်ဝင်းမြေချာနဲ့ဆိုင်တဲ့ဟာမျိုးရှယ်ဝင်းမြေချာဆိုတာနိုင်ငံရေးချာနဲ့ဆိုင်တာမျိုးတွေပြီးတော့ကိုနေထိုင်တဲ့ဒေသမဟုတ်ဘဲနဲ့တခြားနေဒီနဲ့သက်ဆိုင်တဲ့ရင်းနှီးမြှုပ်နှံမှုအတိတ်တွေဆိုရင်တော့ဖော်ဆောင်တင်တဲ့ကာလာဖြစ်ပါတယ်အဲ့လိုမ
ကျမရဲ့ကောင်းတဲ့ဆိုတဲ့ဆိုတာထဲမိမိရဲ့အတိတ်ပုံရင်းနဲ့တက်ဆိုင်တဲ့ပုံစံမျိုးကျမဆိုတာကိုအရင်ကကျမရဲ့ကိုလိုက်စားခဲ့တဲ့ဆိုရင်ဒီတစ်ပတ်လာကာလဟာကျမလေးမယ်အဲ့လိုမဟုတ်ဘဲနဲ့ဖြစ်သူတို့နေတိုင်းခဲ့တာဆိုရင်မကျမမာလေးဖြစ်တတ်တယ်အဓိကကအဆုံနဲ့ပတ်သက်တဲ့ဝေဒနာမျိုးတွေခံစားတတ်တဲ့ကာလဖြစ်ပါတယ်ငယ်ရွယ်သူကြာသပတေးသားသမီးတွေနေနဲ့အခြေရ
ကံကောင်းမှုတွေအခြေအနေမှာရရှိစေမယ့်ကာလာလေးဖြစ်ပါတယ်မိမိလိုချင်တဲ့လက်ဆောင်ပစ္စည်းမျိုးတွေကိုယ့်ရဲ့ချစ်သူစီကနေရရှိတတ်တဲ့ကာလာလေးဖြစ်ပါတယ်အိမ်အောင်တဲ့ဂျာတာဘေးသာသမီတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလာထဲမှာအိမ်အောင်ရေးမှာသာသမီကြောင့်စိတ်အနေငယ်ရှုပ်ရတာမျိုးစိတ်အနေငယ်ညှိရတာမျိုးတွေပေါ်ပေါက်တတ်တဲ့ကာလာလေးဖြစ်ပါတယ်ထီထိုးမဲ့ဆိုရင်တော့ဂျာတ
ကျွန်တော်တို့ကလည်းဒီနေ့ဒီဘက်ကလာထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြကစံလို့ခေါ်တဲ့နမိတ်ကပြကြီးစိုးနေပါတယ်။စံလို့ခေါ်တဲ့နမိတ်ကပြကြီးစိုးနေတာဖြစ်တဲ့အတွက်တောက်ကြတာသမီးတွေနဲ့ဒီဘက်ကလာထဲမှာ ကိုနေနဲ့ပျော်ရွှင်စရာတွေနဲ့ဖြတ်သန်းရမယ့်ကာလဖြစ်ပါတယ်။တခုရှိတာကတောက်ကြသားသမီးတွေအနေနဲ့ကကြတော့ဒီစမ်းဆိုတဲ့နမိတ်ကပြကြီးကြနေတာကပျော်ရွှင်စရာတခုတည်းနေမဟုတ်ပဲနဲ့မိမိအနေနဲ့ဖြည့်ရှင်ရမယ့်ကိစ္စလေးတွေပါလွန်လွဲပြီးပါလာတတ်တယ်။အဲ့ဒီဖြည့်ရှင်ရမယ့်ကိစ္စကကြီးမားတဲ့ကိစ္စမျိုးတော့မဟုတ်ပြင်မဲ့ခေါင်းထဲမှာထည့်ထားရမယ့်ကိစ္စလည်းဖြစ်နေတတ်တ
ကိုယ်ဆုံးဖြတ်တဲ့အရာကနောက်တစ်ချိန်မှာကိုယ်အနေနဲ့အကျိုးများရတာပဲဖြစ်စေကောင်းမွန်တဲ့အဖြေထွက်တာပဲဖြစ်စေအဲ့လိုဖြစ်ဖို့အတွက်ကိုဒီတစ်ပတ်မှာကိုယ်ဆုံးဖြတ်လိုက်တဲ့အရာကိုလုပ်ကင်လိုက်တဲ့အရာကအရန်ကိုအရေးကြီးတဲ့ကာလလည်းဖြစ်ပါတယ်ပြီးတော့တောက်ကြသားသမီးတွေအနေနဲ့ဒီတစ်ပတ်ကာလထဲမှာကံကောင်းစေတဲ့ကာလဖြစ်တယ်ပျော်ရွှင်စရာအနေနဲ့ဖြတ်သန်းမဲ့
ပြောပြောရှင်ရှင်နဲ့ဖြတ်တန်းရမယ့်ကာလဖြစ်တယ်ပြောပြောရှင်ရှင်နဲ့အချိန်ကုန်ပြီးတော့ဒီတစ်ပတ်တာကာလမှာဖြတ်တန်းနိုင်နေလိမ့်မယ်တခုရှိတာကဘုရုံနာမည်ပါတဲ့သူမျိုးတွေကြာသပိတ်နာမည်ပါတဲ့သူမျိုးတွေကိုကိုအလုပ်ထဲမှာကြောက်ချလာမျိုးတွေခံရတတ်တယ်အဲ့တော့တောက်ကြတာမိတဲ့အနေနဲ့လုပ်ငန်းခွင်ထဲမှာပျော်ရှင်စရာလဲတွေ့ကြုံရတယ်လို့ ကိုနောက်ွယ်ရနေပြီးတော့ကြောက်ချခြင်းမျိုးလည်းခံရတတ်တဲ့ကာလဖြစ်တဲ့အတွက်သတိပြုဖို့တော့လိုပါတယ်အပျော်ကြီးပဲကိုကရှေ့ကနေမှတ်နေရင်နောက်ွယ်ရနေကိုနောက်ကျောက်ဒါနဲ့ထိုးလာမျိုးတွေခံရတတ်သွားတဲ့ကာလဖြစ်ပါတယ်အဲ့တော့တောက်ကြတာသမီးအကျန်စီအစ်စ်ကိုဖော်ဆောင်ခြင်းတဲ့သူတွေရင်းနှီးမြှုပ်နှံမှုအစ်စ်ကိုလှုပ်ဆောင်ခြင်းနဲ့တောက်ကြတာသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမ
ကျင်းဝတ်နာလာမျိုးတွေခံစားရတတ်တဲ့ခြေချင်းဝတ်နာလာမျိုးတွေဖြစ်တတ်တယ်ကြီးမားတဲ့ရောဂါဝေဒနာမျိုးတော့မရှိသေးပါဘူးငယ်ရွယ်သူတောက်ကြတောင်းမိတဲ့အနေနဲ့ကတော့ဒီတစ်ပတ်တာကာလာထဲမှာမိဘမောင်ဖွားတွေရဲ့ကိုယ်ရဲ့အခြေရေးကိုဝင်ရောက်ဆွတ်ဖက်နှောက်ယှက်တာမျိုးတွေခံရတတ်တဲ့ကာလာဖြစ်ပါတယ်အဲ့တော့အခြေရေးခီးလမ်းမှာစိတ်အနေငယ်ရှုပ်ရတယ်စိတ်ပင်ပန်းရတတ်တဲ
ကိုယ့်ရဲ့လူအင်စာနာတွေကိုလေးလေးနက်နက်တောင်းစုပြုပေးပါ ဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားဤတာရရှိစေမှာဖြစ်ပါတယ်ဗျာအခုထပ်မှပြီးဟောကြားပေးမှာကစနေသားသမီးတွေအတွက်ဖြစ်ပါတယ်စနေသားသမီးတွေနေတဲ့ဒီဘက်ကာလတွေမှာကြီးဆိုးနေတဲ့အာယုံနမိတ်ကပြားကဒီဘက်လိုခေါ်တဲ့နမိတ်ကပြားကြီးဆိုးနေပါတယ်ဒီဘက်ဆိုတဲ့နမိတ်ကပြားကြီးဆိုးနေတာဖြစ်တဲ့အတွက်စနေသားသမီးတွေအနေနဲ့ဒီဘက်ကာလတွေမှာတန်ရုံးစင်တွေရဲ့အနောင်ဖွဲ့တွေကြီးဆိုးတာ
mie tan yo sin a tei nat paw mu di bi lo ko blao sait pin ban ne sait shou ya le so de a ya re ka phit paw tat de kala phit par de da a pyin ma thin mat tha de pyatana le de phie shin ya la myo de chong a tat de pi lo snei taw mi de ne di de ba da kala the ma a ya ya go tri pyu go lo de pi do raw snei taw mi de ne ko a ne ne tan yo sin a tei nat paw mu di bi lo sait pin ban sait shin ya ya la myo khan sa a tat de chong a tat de kala phit de twae mimi ye sait go a tat nai thong pyin shin tha paw lo de kala le phit par de ပြီးတော့စနေသားမီးဝန်ထမ်းတွေအခြေခံလူရမ်းသားတွေလက်လုံလက်စားစနေသားမီးတွေအနေနဲ့ဒီတစ်ပတ်တာကာလတွေမှာငွေကြေးနဲ့ပတ်သက်ပြီးတော့ကံအနေငယ်ညံ့နေတယ်
mui awen mesi dalam pipi lo, mui atuh dia lo, mian itu dek kalah pide. Di depan dek kalah ha, mui wenga nenek, mui atuh kah mian mian pide dek kalah pilo, mui tungsoi bai ma, tribu senye bolo, lure kalah lep cipare. Seni dalam ide nenek, di depan dek kalah ma, kau lokai ni longan gue nama soin le, lokai ni mian kisari ka, tapi lo seni cah pide dek, kau lokai ni mian ayam ati nama mui bawa dek kalah pide. Seni dalam ini ni mian najenya turu. Jansi itu pasang jenis seni tadi ni nenek di bawah kalah he ma. Jansi itu seni mana mu itu dekoh melukai tenda bahu tak khusi laga seingkannya lengan muri soino lukai tema le. Seingkannya lengan soaga umma mana nenek beri lengan muri. Labi bina kah kau ni bayi nenek beri alamu si seingkannya lengan muri. Adi lo lengan muri soino lukai tenda kalah cepat le. Tercah lori aro lengwa seni mana mu itu jansi itu dekoh lengwa mu pasang tenda bahu. Seni dalam ini ni cuma ini malo, asalnya pada dia buat nama mereka kanzah dapat. Tapi macam cuma dia kisah mula mahu bau, asalnya pada dia buat nama mereka papa dia dek kalal lepas dapat. Ngaji itu seni dalam ini ni cie ye kila ma, di depan kalal ma, kuba ka cie cie mula pada pesa ya ramyo, alih pesa cina itu seni pesa ya ma, nace muri buat. Wanita muri ne, pada yang mereka lapis pada. Mimi ya cedu abah gua, kuga pelajar jiwa pesa bahasa, gua boh nama le ramu le, pibat ada kalal lapis pada. Ina unda seni tadi mili ne negara, tiubat ada kalal le mat, tiaw ne tiaw, nale musi si ne, kuno ti kami lo, pada yang mereka lapis pada. Ya ya boh ma, mimi kat pada song pada lapis si, kuye ina baga pada song pada lapis si, adi lumiu longwa lontin ribe ne, tiaw ne tiaw. Tisha dua biro, nale musisi ni pada mulu dek kalal lep cepat. Kansula kangkongla soino, ino ini pada bi kansula le mesi dulu, kangkongla le mesi bau. Diga ka nale musisi ni pada mulu soin, kangkong biro, nama le jauh soino, kansula si me kalal lep cepat. Takaro ino unte seni dalmi di dua pa. Tito me soino seni dalmi di ane ne, ngane tiku pang tuwe ba. Sheria ane ne karo ku ensi ma, sona kene. Tilasin dua bawa go, sunsan luaran biro, koye luaran senarai go, lilin nene tangsu, tiupe ba, dahsoin kosiyo, kongdo kandia ida, jasih zema, cepare biya. Jono yatin semua, mesuain mia dua, jod zondia si mesuain, like, komen mia, wiye naidlo, subscribe sure, aniyo zaran go, mana ya zin le, naik betahu, tangsu apare, mesuain mia dua, kau zompiao, tin set pini ware. Jesus demarek mian.